အားလုံးမင်္ဂလာပါကျွန်တော်ရပိုင်စိုးသူနီးပညာ channel ရဲ့နေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဟိုနေ့ကပေါ့နော်တင်လိုက်တာကျွန်တော်ဒီဖုန်းနံပါတ်တီးုံနဲ့ဒီနေရာရှာနေဆိုပါမှာကျွန်တော် TikTok မှာ YouTube မှာရောကျွန်တော်တင်လိုက်တယ်ပေါ့နော်ဗီဒီယိုလေးတင်လိုက်တော့ကျွန်တော်ဒီကွန်မန့်လေးတွေတော်တော်တက်လာပေါ့နော်တင်လိုက်တယ်တော့ပြန်တင်ပြမယ်လို့ပြောတယ်ပေါ့နော်ဖုန်းနံပါတ်တီးုံနဲ့ဒီနေရာရှာနေဆိုပါမှာဒါပေမဲ့အဲ့ဒီမှာကလေးကကျွန်တော်တခါရဲ့ပြောထားတယ်ဒီ software နဲ့မရဘူးမြန်မာနိုင်ငံမှာကျွန်တော်ရှာခဲ့သမျှ software တွေမှာပြန်နိုင်ငံအတွက် software တွေမရဘူးလို့လည်းကျွန်တော်ပြောခဲ့တယ်ပြီးလို့ရှင်ဒီနေရာလုံးဝအတိအကျမသိနိုင်ဘူးလို့လည်းကျွန်တော်ပြောခဲ့တယ်ပေါ့နော်အဲ့တင်တဲ့ချိန်မှာဗာလေးကိုကွန်မန့်လေးတက်လာလဲဆိုတော့တချို့ကြလဲဒီလုံးဝအတိအကျငွေလိမ်သွားလို့ဘာလို့ညာလို့တချို့ကြလဲဟိုစိတ်မချလို့အဲ့လိုအတိအကျရှာခိုင်းတဲ့ပုံစံမျိုးတွေကွန်မန့်လေးတွေ့ရပေါ့နော်လုံးဝမရပါဘူးတချို့ကြလဲအချင်းတည်းလာပါဖြစ်တဲ့ညာပြီးရှာပြီးပဲ software မှမရဘူးလို့ပြောတဲ့သူတွေလည်းရှိရပါတော့အဲ့တော့ကျွန်တော်ပြောချင်တာ software မဟုတ်ပါဘူး software နဲ့လုံးမှာမဟုတ်ဘူးပေါ့နော်ဒါတခြားနီးလန်းနဲ့လုံးမှာဖြစ်ပါတယ်လုံးဝဒါတချို့ရေးတာပေါ့နော်တချို့ရတယ် software ရှိတယ်လို့လည်းရေးတဲ့သူတွေလည်းရေးတယ်ပေါ့နော်တချို့ကြလည်းတိတယ်လို့လည်းတိတယ်လို့ပြောနေတယ်ပေါ့နော်ဒါမဲ့သူတို့တကယ်ရလည်းရမယ်မရရင်လည်းမရဘူးတချို့ကြလည်းဒါမတမာလူလက်ထက်ရမှာမလို့ software ကိုမပြောဘူးပါ냐လည်းပြောတဲ့သူတွေလည်းရှိတယ်ပေါ့နော်ဟုတ်ရင်လည်းဟုတ်မယ်မဟုတ်ရင်လည်းမဟုတ်ပေါ့နော်ကျွန်တော်မသိရလည်းအချင်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့じゃあကျွန်တော်တော့ရှာမတွေ့သေးဘူးပေါ့နော်တချို့ကြလည်းမမျှဝေခြင်းတဲ့သူတွေလည်းရှိနေရှိမှာပေါ့နော်ကျွန်တော်တော့ software ရှာတာခုချင်းဒီ software ရှာမတွေ့သေးပါဘူးအဲ့တော့ကျွန်တော်ပြောမယ့်နည်းလေးရယ် software နဲ့မဟုတ်ဘူးပေါ့နော် software နဲ့မဟုတ်ဘဲနဲ့ကျွန်တော်ခြာနည်းနဲ့ကျွန်တော်သိအောင်ပေါ့နော်ဒါလုံးဝအတိအကျရောသိနိုင်မှာမဟုတ်ပါဘူးဘယ်အတိုင်းဘယ်ဒေတာကြီးဘယ်မျိုးနဲ့မှနေသလောက်ပဲပေါ့နော်အဲ့လောက်ပဲကျွန်တော်သိနိုင်မှာဖြစ်ပါတယ်ကျွန်တော် software နဲ့မဟုတ်တဲ့အတွက်ပေါ့နော် software တော့သူဖုန်းနဲ့ထည့်ထားရင်တော့ကျွန်တော်သိနိုင်တယ်ပေါ့နော်အခုကဖုန်းကလည်းမရှိဘူးဆိုတော့ဖုန်းနံပါတ်သိရုံနဲ့ဆိုတော့ကျွန်တော်ဒီနီးလန်းတစ်ခုပဲရှိတယ်ပေါ့နော်အဲ့နီးလေးကိုကျွန်တော်သုံးပြမှာဖြစ်ပါတယ်အဲ့ဒါလေးရတော့ဘာလဲဆိုလို့ရှိရင်ကျွန်တော်ဝိမန်နီပေါ့နော်ဝိမန်နီကိုအသုံးချမှာဖြစ်ပါတယ်အဝိမန်နီဘယ်လိုအသုံးချမလဲဆိုလို့ရှင်ကျွန်တော်သိကျင်တဲ့ပုံနံပါတ်ပေါ့နော်ကျွန်တော်ဝိမန်နီနဲ့ကျွန်တော်အဲ့နေရာလေးပြောခဲ့တာပေါ့နော်ပစံလေးယင်းကြီးတို့တယ်လို့ပြောခဲ့ပေါ့နော်ဝိမန်နီရဲ့နေဘယ်လိုလောက်ရမလဲဆိုလို့ရှင်ကျွန်တော်ဒီပစံလေးပေါ့နော် 9,000 1,000 လောက်ပစံလွှဲလိုက်လွှဲလိုက်လို့ရှင်ကျွန်တော်ဝိမန်နီကနေအဲ့ကိုသိကျင်တဲ့ပုံလွှဲလိုက်ပေါ့နော်လွှဲလိုက် 9,000 1,000 လောက်လွှဲလိုက်လွှဲလိုက်လို့ရှင်သူတို့ဘက်ကထုတ်ယူလိမ့်မယ်ပေါ့နော်ပတ်စော်ဒီပါပြေးလိုက်ပေါ့နော်ပို့ပေးလိုက်ဒါမှမဟုတ်ဖုန်းပြောချင်းလည်းပြောပေါ့နော်ဝိမန်နီလွှဲပေးလိုက်တယ်ပါညာမဒါမှမဟုတ်လဲသူအဲ့လိုလွှဲပေးတယ်လွှဲပေးလိုက်လို့ရှင်သူထုတ်မယ်ဝိမန်နီဆိုင်သွားထုတ်မယ်ပေါ့နော်ထုတ်လို့ရှင်ပတ်စဝတ်နဲ့လွှဲပေးတယ်ပေါ့နော်ထုတ်လို့ရှင်အဲ့ဒီဖုန်းဆက်လို့ရပေါ့နော်ဝိမန်နီကောဆန်တာကိုကျွန်တော်ဘယ်လိုလဲဆိုလို့ရှင်ကျွန်တော်ဒီပတ်စံပေါ့နော်မားလွှဲမိတာအဲ့ဒါဘယ်ရထုတ်လဲပါညာပေါ့နော်ကျွန်တော်ပတ်စံလွှဲလိုက်တာထုတ်သွားပေါ့နော်ဘယ်ရထုတ်တယ်လဲပါညာကိုကျွန်တော်ဆိုင်လိပ်စာကအတိအကျကျွန်တော်သိလို့ရပေါ့နော်အဲ့ဒီကိုအသုံးပြုရမှာဖြစ်ပါတာတချို့ဒီကွန်မန့်လေးတွေ့တာကျွန်တော်သိရလို့လဲတွေ့ရပေါ့နော်အဲ့လိုကနေလုံးလို့ရရဆိုတော့ကွန်မန့်လေးတချောင်းတွေ့တယ်ပေါ့နော်အဲ့တယောက်ဒါသူကတော့သိနေတယ်ပေါ့နော်ဒီနီးလေးကိုအဲအဲ့ဒါမျိုးသိတဲ့သူလေးတွေရှိတယ်ပေါ့နော်အဲ့ဒါလေးကတော့အဆင်ပြေတယ်ပေါ့နော်ကျွန်တော်အရင်တခါလဲကျွန်တော်ခဏခဏကြုံဘူးတယ်ပေါ့နော်အဲ့လိုအဲ့ဒါကိုကျွန်တော်အဲ့ဝိမန်နီကိုဘယ်ထုတ်သွားတယ်ဘာညာသူကအကုန်လုံးဆိုင်လိပ်စာတွေကိုအကုန်လုံးဒါပြောပေးတယ်ပေါ့နော်အဲ့လိုအဲ့နီးပဲရှိတယ်ပေါ့နော်အဲ့နီးနဲ့လောရမှာဖြစ်ပါတယ်ဒါဝိမန်နီနဲ့ကျွန်တော်ပတ်စဝတ်နဲ့လွှဲပေါ့နော်အကောင့်တက်သွားမှတင်တယ်ဝိမန်နီကိုအကောင့်ပတ်စဝတ်နဲ့ကျွန်တော်ကိုတက်နိုင်တယ်လို့ပေါ့နော် 9,000 ပြည့် 9,000 1,000 ဆိုရင် 1,000 လို့လွှဲလိုက်ပေါ့နော်လွှဲလိုက်လို့ရှင်သူကတော့ဒါရောက်လာရင်တော့ထုတ်မှာပဲပေါ့နော်ထုတ်လို့ရှင်တော့သူအပ်စံထုတ်ပြီးသူကလည်းဒီပတ်စံဘယ်ကနေထုတ်သွားတယ်ဘယ်တိုင်းဒေတာကြီးပဲတချို့လိုမှတ်ပုံနေနဲ့ထုတ်တာရှိတယ်ပေါ့နော်အဲ့မှတ်ပုံနေတော့မေးလို့ရတယ်ပေါ့နော်ဒါဘယ်တိုင်းဒေတာကြီးဘယ်ကထုတ်တယ်ဆိုတော့ဒါသူဆိုင်လိပ်စာတွေကိုဒါဝိမန်နီကောဆန်တာပြန်ဖြေချပေးမှာဖြစ်ပါတယ်အဲ့တော့တော့အရင်လက်ဆက်မေးဘူးတော့ခုလဲကျွန်တော်အဲ့ဒါလေးကိုဆက်မေးကြပါနော်တော့ဆက်မေးကြနော်ဝိမန်နီကိုဟောမဝါလေးကျွန်တော်ဝိမန်နီနဲ့လေးကိုပတ်စံလွှဲလိုက်တာလေလွှဲလိုက်တာကိုကျွန်တော်ဒီဘောတော့တစ်ဖက်ကထုတ်သွားမလို့ဟိုတယောက်ကပတ်စဝတ်တီးပြီးထုတ်သွားတယ်အဲ့ထုတ်သွားလို့ရှင်အဲ့ဒီဘယ်ရထုတ်တယ်ဆိုတော့ကြည့်လို့ရလားမလားဟုတ်ပါဘူးကျွန်တော်
ဟုတ်ဘယ်တိုင်းဒေသကြီးပဲမြို့နယ်ပေါ့နော်အဲ့လိုအဲ့ရဘယ်ကနေထုတ်တယ်ဆိုတာကြည့်လို့ရလားမှာဟုတ်ပါတော့မေးကြည့်ရပါအဲ့လိုသိလို့ရလားလို့မေးကြည့်ရပါမှာအော်ကျွန်တော်ပြောတာအဲ့လိုသိလို့ရလားအဲ့လိုပြန်ကြည့်ခိုင်းလို့ရလားအဲ့ဒါကိုမေးတာပါမှာအော်ဟုတ်ကဲ့ပါကျေးဇူးပါမှာဟုတ်ဩရပါခင်ဗျာကျေးဇူးတင်ပါတယ်မှာအဲ့တော့ကျွန်တော်အဲ့နီကိုသုံးလို့ရမှာဖြစ်ပါတယ်ဒါလေးကတော့ကျွန်တော်ဒီဒီဖုန်းဆက်လိုက်တာနဲ့ဂျားရဲ့ထုတ်သွားတဲ့ပုံစံမျိုးပုံတော့ဒီ ID နံပါတ်လေးပြောပြပြီးကမှဒါမေးလို့ရပါတယ်ဆိုင်လေးစာအတိအကျပုံတော့ဒေတိုင်းပဲဒေတိုင်းပဲမျိုးနဲ့အဲ့ဒါကိုကြည်ချင်းအပြင်သူပဲနေရာမှာနေတဲ့အနီးဆက်ဆုံးပုံတော့တော်တော်များများတော့ဒါကိုစီပတ်ဆံရောက်လာရင်အနီးဆက်ဆုံးမှာပဲထုတ်မှာပုံတော့အဝေးကျော်သွားမှာမဟုတ်ပုံတော့အဲ့တော့9000 1000လောက်နေတော့သူတို့ကအများကြီးမဟုတ်တဲ့အတွက်နီးဆက်ရပဲထုတ်မှာပုံတော့အဲ့ထုတ်လို့ချင်းကျွန်တော်အဲ့နေရာကိုဒီနီးလေးနဲ့ဒါသိလို့ရမှာဖြစ်ပါတယ်တခြား software တွေနဲ့မဟုတ်ပုံတော့တခြားပြောတာမှာပဲ software တွေကျွန်တော်ခုချိန်ထိရှာနေတာလုံးဝမတွေ့သေးပါဘူးတကယ်လို့အဲ့ software တွေရှိတယ်တွေ့တယ်လာစင်ကြည့်ပြီးသုံးရတာတွေတော့ရှိနေလဲရှိနိုင်တယ်ပေါ့နော်တချို့ကြော်ညာကကြည့်ပြီးကမှသုံးရတာလည်းရှိနေလဲရှိနိုင်တယ်ပေါ့နော်အဲ့ဒါမျိုးတွေရှိလို့ရှင်လဲပုံမှန်မှာရေးတော့ပါ software နာမည်လေးရေးတော့ပါပြန် sharing လုပ်ချင်ပေါ့နော် sharing လုပ်ချင်ရေးတော့ပါကျွန်တော်ပြန်လဲမျှဝေပေးပါမယ်ဒါပြီးလဲဆွေးနွေးလို့ရပါတယ်အဲ့တော့ဒီနေ့ကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်